မင်္ဂလာပါဒါကတော့နှစ်စဉ်နှစ်တိုင်းပေါ့နော်တချံဆိုလို့ရှိရင်တချံရောက်ခံပြီဆိုလို့ရှိရင်ဒါမြန်မာနိုင်ငံရုပ်ရှင်အစီအစဉ်ကနေပြီးတော့မှဒီအလွန်အပေါင်းဆုံးအတွက်ကိုကုသိုလ်ပြုနေကြပေါ့နော်အဲဒါအရင်ကြီးတော့ထူးခြားတဲ့ကိစ္စတော့မဟုတ်ပါဘူးဒါပေမဲ့ဒီနေ့ဘာထူးခြားလဲဆိုတော့အခါတိုင်းဆိုလို့ရှိရင်တော့အလွန်အသီးသီးကတနေ့တည်းပေါ့နော်အခုကတော့တို့လူတွေအရင်များမှဆိုးတဲ့အတွက်အလွာကိုခွဲခြားလိုက်ပြီးတော့မှအဲဒီနေ့ဆိုလို့ရှိရင်ဒါအဓိကတရုပ်ဆောင်နေနောက်တနေ့ဆိုလို့ရှိရင်ဇပိုဇက်ရန်နောက်တနေ့ဆိုလို့ရှိရင်ဆက်မှုလုပ်တာပေါ့အဲ့လိုမျိုးခွဲလိုက်ပါတယ်ဒါလေးပဲကွာခြားတာပါတကယ်တမ်းဆိုလို့ရှိရင်တော့လူများတဲ့နေရာကိုလည်းမသွားတင်ဘူးပေါ့နော်အဲ့တော့မနေ့ကတော့ဆိုလို့ရှိရင်လည်းကျမရဲ့ဝန်ကြီးဌာနနေပြောမှအန်တီတို့ဒီကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်တဲ့အန်တီတို့ပေါ့အကြံပေးပညာပေးဇက်လန်းလေးပေါ့ဇက်လန်းတို့လေး3မိနစ်ဆောင်ရိုက်ရပါတယ်အဲဒါလူစုလူဝေးတွေနေအောင်မတော်ရဘူးပေါ့နော်တယောက်နဲ့တယောက်ကို3မိနစ်กว่าနေရမယ်ဆိုအကုန်လုံးလက်သေးချာဆေးရမယ်ဘာညာအကုန်လုံးပေါ့ဒါတွေနဲ့ပတ်သက်ပြီးတော့มาပြောပေးပါတယ်ဒါပေမဲ့ဒီနေ့လာခြင်းအကြောင်းရင်းကတော့အန်တီဒီမြန်မာနိုင်ငံရွှေရှင်စီအုံးမှာပါဝင်ပြီးတော့มาကုညီပေးဖို့အတွက်လာတာပါဒီရုပ်တန်လိုင်းပေါင်းစုံကနေပြမှာပါဆိုကျွန်မရဲ့ဝန်ကြီးဌာနကနေပြီးတော့มาဒီယောဂနဲ့ပတ်သက်တဲ့ပညာပေးဇက်လန်းဆိုတော့လေလည်းပြန်အောင်ဆိုလို့ရှိရင်ကိုတို့အတွက်တော့မှာပါဘလို့ပုံစံမျိုးလဲဆိုတော့ဒါကတော့အကြီးကတော့လူစုလူဝေးတွေရှိရောမသွားဖို့ရယ်ပြန်ကနေပြန်လာလို့ရှိရင်လက်ကိုဆေးမယ်လက်ဆေးတဲ့အခါမှာလည်းစက္ကန့်20လောက်ကြာအောင်ဆေးမယ်ပြီးလို့ရှိရင်အပြင်ကလာပြီးတော့လာတဲ့အချိန်ကြာလို့ရှိရင်ကိုအမေပဲဖြစ်ဖြစ်ပေါ့ဘာပဲဖြစ်ဖြစ်ပေါ့အတင်ပြေးဖက်တာတို့ဘာလို့မလုပ်ရဘူးကိုအပြင်ကနေပြန်လာတဲ့အဝတ်အစားတွေကိုတေချာအဲဆေးကြောတုတ်တင်မယ်ပေါ့နော်ရှော့ဖုတ်ပင်ပေါ့နော်ရှော့ဖုတ်တဲ့နေရာကိုထားမယ်အဲအဲ့လိုပြီးတော့ပေါ့အဲ့လိုပြီးတော့မှပြီးလို့ရှိရင်ဟိုဒီလိုပေါ့အကင်များတဲ့အဲလှေကားလက်ရန်တို့တကားလက်ကင်ဘူးတို့အဲ့ဒါတွေကိုလည်းတန့်ရှင်းလုပ်ထားမယ်ပေါ့အဲအရိဟိုင်နဲ့ပတ်သက်တဲ့ပညာပေးလေးပါတချို့ဆိုလို့ရှိရင်ကလပီမှာဆိုလို့ရှိရင်တောင်းကိုလည်းတွေ့မှာပါအပြင်ထွက်လာလို့ရှိရင်ဒုံးနဲ့ရိုက်တယ်လေအဲအဲ့လိုမျိုးပေါ့ဒါပေမဲ့သွားနေကြတယ်လာနေကြတယ်ဆိုရယ်လူတွေကလည်းမလိုလားအဖဲနဲ့တော့မသွားကြပါဘူးကဲအခုသားတို့တွေလာတယ်သားတို့ဘာလို့လာလဲမလာမဖြစ်လို့လာတာလေဟာလာဒီပညာပေးအစီအစဉ်တွေကိုဒီမီဒီယာနေတဆင့်ပြည်သူလူထုကိုသိအောင်လို့သားတို့ဖော်ထုတ်ဖေးဖို့အတွက်လာတာလေဟုတ်ဒီလိုပဲအန်တီတို့ဘာလို့လာတာလဲဒီစီယုံမှာတချို့တွေကကြောက်ကြတယ်ပေါ့နော်ဟာကူးလိမ့်မယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့အရန်ကြောက်ကြတယ်ပေါ့တကယ်လို့ဒီယောဂါကိုဖြစ်လာမယ်ဆိုလို့ရှိရင်လည်းဖြစ်လာတဲ့အလျောက်ကုသမှာပေါ့ဟုတ်တယ်မလားဒါကိုကြောက်ပြီးတော့မှလုံးဝပုံနေမယ်ဆိုလို့ရှင်တော့လေတိတ်အစ်စ်မပြေဘူးပေါ့နော်အန်ဒရိုဒါအခုဘာလာလောက်တာလဲ volunteer လာလောက်တာလေအဲ့တော့အန်ဒရိုမဖြစ်မနေထွက်လာတာပါ